မနေ့ကတော့ကာရာဘောင်းဖလားရဲ့တစ်ဖက်ချက်မှာပီအက်စီနဲ့မာဆေးတို့ရဲ့ကစားပွဲကတိတ်တဆိတ်ပြီးဆုံးသွားခဲ့ပါတယ်။စိတ်ကြီးမက်ဆီနဲ့ပါပေတို့ရဲ့အတွင်းဂိုးတွေကြောင့်ပီအက်စီကဂိုးပြတ်နိုင်ခဲ့ပေမဲ့အချိန်ကောင်းနေတဲ့မန်ကလုံးကြီးကြောင့်ဒီတင်းငါတိတ်တိတ်ပုံမရလို့ဖြစ်ခဲ့ရပါတယ်။စိတ်ကြီးတွေပါနေပေမဲ့မန်ကလုံးကြီးလောက်မကြီးတာကြောင့်စိတ်တို့ချမ်းကပ်နေခ
ပါကကိုပြန်ပြန်မပြန်ရင်တော့တခြားခိုင်းကြီးကြီးမှနားတင်ပါတယ်နားလို့ရတဲ့အသက်အရွယ်တစ်ခုမှလည်းရှိနေသေးတဲ့ကြောင့်စာရင်းတွေကတစ်ခုပြီးတစ်ခုပြန်နေတာကြောင့်မလို့စိတ်ကြီးတကောင်ဂျုံမတုံးခင်မှာခြေစွမ်းနေဖြတ်တဲ့နေပြီလေဖြစ်ပါတယ်ခင်ဗျာ